တကယ်ကျနော်အလုပ်ပဲမင်္ဂလာပါ။ Animass Anime ကနေတင်နေကြည့်ထူလိုက်ပါရတယ်။တုံးနဲ့စပိမဲ Anime ကတော့တကဲသားရင်းအပိစုတ်ဒွဲပဲဖြစ်ပါတယ်။ဘွားတော့ကအချက်ကိုစောက်ဖို့လုတော့ရိုရီကဉာဏ်လုံးကိုထိုးလိုက်တာကြောင့်ဖိတက်သွားခဲ့ပြီးဘလို့ဖြစ်တာလဲ။ငါသူ့ကိုထိချုပ်ထားတာလေ။အဲ့ချိန်မှာပဲခီတာရိုရဲ့အော်တန်ကိုကြားလိုက်ရလို့ပြန်ထလာခဲ့ကတရဲ့လက်ကိုဖျက်ဆီးလိုက်တယ်။ဘွားတော့လည်းထွက်ပြေးဖို့လုပေမဲ့잡ဖို့တိုင်းနဲ့ရှေ့ဖြုတ်တာခံလိုက်ရပြီ။နောက်ဆုံးမှာတော့စကူရုံမှာဖမ်းမိသွားခဲ့တယ်။ ခိတာရူရံသံကိုတမချခဲ့ရင်လစ်သွားနိုင်တယ်။နောက်ပြီးလက်ချောင်းရုပ်ကလည်းငါ့ကိုကဲတင်ခဲ့တာပဲ။အရှင်ဆုံးခိတာရူကိုလိုက်ရှာရမယ်။တဖက်မှာတော့ငုံနေတဲ့ခိတာရူတွေ Shiori ပြန်ရှင်လာလို့လမ်းသွားခဲ့ပြီ။လမ်းထွက်လိုက်တာကြောင့်တဲဖြစ်နေမှတီးသွားခဲ့တယ်။ဖပြေမှုလို့လုပ်မိမဲ့ဆွဲခေါ်တာခံလိုက်ရတာ။ထင်းထုတ်နေတဲ့ဝင်းကြီးကျူကကောင်းကင်ရဲ့အဘိုးနဲ့ထိနေပြီးအယိုးစုတွေမြုပ်နေတာကိုလည်းတွေ့လိုက်ရတယ်။ဒီကိုလာမေးရဲ့လူတိုင်းကတဲတွေဖြစ်ကုန်တာလားဟ။နေရဲ့ဒဏ်ရာကြောင့်လဲပင်ပြက်ပြီးတီးသွားလိုက်မယ်။ဒါမှငါတို့နဲ့နေလို့ရမှာ။အဲအချိန်မှာပဲ Shiori ရောက်လာပြီးဖဏနဲ့တဲရဲကိုရှက်ကျွေးလိုက်တာကြောင့်လစ်သွားခဲ့ကာခီတာရူလည်း Shiori အသက်ရှင်နေမှတီးလိုက်ရလို့ဝမ်းသာသွားခဲ့တယ်။အဲသေရမကကြင်နာတိုက်နေတာလေ။အမိုးကုန်းကလည်းသိပိသောဝင်းကြီးတွေနဲ့လှူထတာဆိုတော့ပြန်ထဖို့ကမလွယ်ဘူး။ဒါကြောင့်ဒီနေရာမှာလူတွေပြိမ်မသိကြတာပေါ 이고가서불을씻지않으려.흘려버려.셔잔매도강고쏟아부었다봐.애초에뚫고올라가폭위대야털어가게돼.한?랩쥐니아라.죳.내쨌답이대천나 ठा 오니.어편가아탄이고맞자미세네.녀연롱터타라이자가나 ठा 오비네도강니래퇴송공자데. ဘိုးကြီးတဲစီကနေလက်တွေထွက်လာပြီးအမိုးကုန်းကဝဥကြီးတွေကိုဆွဲခေါ်လိုက်လို့အမိုးကုန်းလည်းပြက်စီလာခဲ့ကာအတန်ကျမ်းတဲ့လူတိုင်းကိုနောက်ဘက်ပို့ပေးတယ်လေ။တိပ်ပီးသားဆိုရင်တော့ငဲပြီကိုတတ်ပို့ပေးတာပေါ့။တဲရဲမလည်းသူ့ရဲ့အဆွမ်းကောင်ဖြတ်လိုက်ပေးမယ်။ခေါင်းကဆက်ရွနေလို့ရှာကိုဘဝလင်းချိုးပေးလိုက်တော့မှရတ်သွားခဲ့တယ်။တိပ်ဆုံးနေတဲ့အကောင်လေးကပါရတ်ရွနေလို့တဲရဲမလည်းတိုင်းပက်နေပြီးအကောင်လုံးကိုတပ်ပစ်လိုက်ပေးမယ်။အဖမ်းခံထားရတဲ့ဝဥကြီးတွေကပါထက်ရွနေလို့အမိုးကုန်းလည်းအား내ပြီးပြက်စီသွားခဲ့တယ်။ရတ်ပြုတ်တန်နေတဲ့အတော့တဲရဲမလည်းထပ်ပြေးသွားခဲ့ပြီးယာယရီလည်းထိုက်သွားခဲ့ကာလက်ကမှောက်နေတာကြောင့်ဆက်လိုက်ဖို့တိုင်းပက်နေခဲ့တယ်။ ခီတာလိုရောက်လာတော့မှသူရဲ့အအောင်ခံအစွမ်းနဲ့လိုက်ရှာကြရင်လမ်းမှာရန်နေတဲ့တေးရမကိုတွေးလိုက်ရတယ်။ရာယိုရီကအချုတ်ကိုထုတ်လိုက်တော့တေးရမပစက်ကနေ red ရုတ်တန်ရွှတ်လာခဲ့ကအချုတ်ကိုဝဖြက်စည်းဖို့လုပ်ပေမဲ့နောက်ဆုံးမှာတော့တေးရမလည်းငင်ညတ်သွားခဲ့တယ်။ထိပ်ပြီးတော့မှကန်ဆုံးနေတာပဲဆက်နေမလားအသေကံမလားအချုတ်ကိုပြလိုက်တော့တေးရမလည်းအဖန်းခံဖို့ဆုံးဖြတ်လိုက်တယ်။ရတဲ့ h ရဲ့တေးရမကငါတို့ရပိုင်ဖြစ်သွားပြီ။ငါတို့လုံးနိုင်ခဲ့ပြီရာယိုရီ။ရုဒိယခီတာရိုရဲ့ပစက်ကနေ red ရီထရုတ်နေလို့လန်သွားခဲ့ကလက်ချောင်းအယုံနဲ့အံမထွက်အောင်လို့ဖိထားလိုက်တာကြောင့်ကျက်သွားခဲ့တယ်။ ဖုန်ီးသေးကိုထင်းချိုးဖို့စကက်၂၀ရမယ်။ငါကအချိန်ဆွဲဖို့အတွက်လက်ချောင်းယုံနဲ့တတ်ခိုက်ပေးမယ်။ရက်တီပြန်ရွှန်းနေလို့ခိတာတို့လည်းအမြန်ချုပ်လိုက်ရပြီ။ဖုန်ီးသေးကပြန်တိုက်ခိုက်ပြီးမှထင်းချုံနိုင်ခဲ့ကြတယ်။တော်သေးတာပေါ့လုံးနိုင်ခဲ့လို့။ညအောင်ရှက်ချန်းခဲ့တာပဲ။တယဲမရဲ့ရုပ်ကိုထုတ်လိုက်တော့သူနဲ့ဆက်နေတဲ့ဝဉဉ်ညူကိုတွေးလိုက်ရကနောက်ကနေလိုက်သွားခဲ့တယ်။အဲရောက်တော့ရရောက်မှဖြတ်ထားတဲ့တစ်တအလုံးကိုရှာတွေ့တော့ခဲ့တယ်။တစ်တမှာတော့ချိန်ဆလိုရေးထားပြီးအထဲမှာလက်ပြတ်တစ်ခုကိုတွေးလိုက်ရကတယဲမလည်းပေါ်လာခဲ့တယ်။ကျိုးကိုဖြတ်လိုက်တော့တယဲမလည်းတန့်စင်တဲ့ဝဉဉ်ဖြတ်ပြောင်းလိုက်တော့ခဲ့တယ်။ဒီပစ္စည်းကမင်းတို့ဒုက္ခပေးနေတာပဲ။ဒီတစ်တာ ကတော့ဖယ်လိုက်ရင်ပုံမှန်ပြန်ဖြစ်သွားပြီဝဥကြီးတွေကဒီနေရာရဲ့မှန်ညာတွေကိုဝေမျှပေးခြင်းလို့လုပ်ခဲ့တဲ့ပုံပဲဒါပေမဲ့ဒီတਿੱတာထဲကလူတွေကိုတတ်ဖြတ်နေခဲ့တာပေါ့ဟမ်အဲ့ဒါဆိုရင်ဝဥကြီးကောင်းတွေကိုငွေရစီပို့မိလိုက်ပြီလားမဟုတ်ဘူးဒီနေရာမှာကဝဥကြီးတွေကအများကြီးမရှိဘူးလေငါတို့တွေ့ခဲ့တဲ့အုတ်လိုက်ကြီးကပါလေအဲ့ဒါတွေကမူလဝဥကြီးကနေခွဲထုတ်ထားတဲ့ဝဥကြီးတွေပဲ 那ပြားရဲလူခတော့ခံဖို့အတွက်ကိုခွဲထားသလိုမျိုးပေါ့ဝွင့်ကြီးนี่ခွဲထုတ်ထားတာကဒီနေရာရဲ့မှန့်แหนကိုပြန်ပြီးဖန်တီးဖို့နဲ့စင်တာတက်တက်ဒီကလူတွေအကြောင်းကိုမင်မသွောင်းအောင်လို့လေကွဲထက်ဝွင့်ကြီးတွေကမူလဝွင့်ကြီးနဲ့ပြန်မပေါင်းနိုင်ရင်မူလဝွင့်ကြီးကိုအားနေစေတာကြောင့်တရက်ဖွားကြီးကိုပြန်လုပ်ပေးလိုက်ပြီးသူ့ထက်ကဝွင့်ကြီးလည်းမူလဝွင့်ကြီးစီကိုပြန်ရောက်သွားခဲ့တယ် တဲ့エアポーツီလက်ထွေပြသွားခဲ့တာပြဿနာတွေကစတင်တတ်တာကြောင့်ပဲဒီနေရာကဝင်းကြီးတွေအချောင်းကိုတည့်တဲ့လူတယောက်ကရည်ရွယ်ချက်ရှိရှိနဲ့တားခဲ့တာဖြစ်နိုင်တယ်ယာရီတို့လည်းဝင်းကြီးကိုတားခဲ့ဖို့ဆုံးဖြတ်လိုက်ပြီးအယောက်ကုန်ကြီးထမ်းမမြှောက်လိုက်ကြတယ်မနဲ့ရောက်တော့ဝင်းကြီးကလိုအပ်ရင်လန့်ခေါ်ဖို့အတွက်ချိုးချောင်းပေးလိုက်ကနောက်ဆက်ပြီးတော့အင်ပြန်လာခဲ့ကြတယ်အင်ပြန်ရောက်တော့အဲကိုကိုအကြောင်းဆုံးရှင်းပြလိုက်ပြီးဂျယ်ရီလည်းအစစ်နေရာတွေကိုထပ်သွားဖို့အတွက်တက်ချနိုင်ခဲ့ကခီတာရုကလည်းလန့်နေခဲ့တယ်အဆုံးထိချစ်ချို့ပြီးခဲ့ကြလို့တကင္ကျင်တို့အလုံးကိုအထူးပဲချစ်သူတင်ရှိပါတယ်